မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဦးဆုံးစကိုင်းတိုင်းမြို့များပေါ်တက်ကစစ်ကောင်စီကိုချိန်မုံပြီးဇက်ယူကြီးပျောက်ကြားတက်ဖွဲ့စည်းတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းတွင်ရှိမြို့ပေါ်တက်ကစစ်ကောင်စီတက်ကိုချိန်မုံပြီးဇက်ယူကြီးမြို့ပြပျောက်ကြားတက်ဖွဲ့ကိုဖွဲ့စည်းလိုက်ပြီးဖြစ်ကြောင်းသိရပါတယ်ဇက်ယူကြီးမြို့ပြပျောက်ကြားတပ်ဖွဲ့ဟာစကိုင်းတိုင်းမြို့များပေါ်ရှိစစ်ကောင်စီတပ်ကိုရှောင်းတခင်ဝင်ရောက်တိုက်ခိုက်ချိန်မုံရဲအဓိကရည်ရွယ်ထားကြောင်းဇီရိုပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ဘိုးတက်ကြီးကပြောပါရယ်လက်ရှိမှာတော့စကိုင်းတိုင်းထဲမှာပဲလှုပ်ရှားမယ်နောက်ပိုင်းမှာတော့ကြဲကြဲပြန့်ပြန့်နဲ့တခြားမြို့ကိုသွားဖို့ရှိပါတယ်ဒီဟာကကျွန်တော်ကဒီမြို့ပြအတွက်နည်းမြေဖြန့်ကျက်ပြီးတော့အလုပ်လုပ်ဖို့ပထမတပ်ဖွဲ့ရှိပါတယ်တပ်ဖွဲ့သုံးတွေက True Fighter ပေါ့ဒါကအရန်ပေါ့နော်အရန်တွေကနေဇက်ယူကြီးဆိုပြီးတော့ကျွန်တော်ဖွဲ့ပေးလိုက်တာဟု၎င်းကပြောကြပါတယ် True Fighter အဖွဲ့ဟာမြင်းမှုမျိုးပြပျောက်ကြားတပ်ဖွဲ့ဖြစ်ပြီးမြင်းမှုမျိုးတွင်ရှိစစ်ကောင်စီတပ်ကိုရာရာနီလန်းဖြင့်တော်လန်တိုက်ခိုက်နေသည့်အဖွဲ့ဖြစ်ပါတယ်ဇက်ယူကြီးမျိုးပြပျောက်ကြားတပ်ဖွဲ့ကိုစစ်တနန်းပေးခြင်းလက်နက်တပ်ဆင်ခြင်းနဲ့ထောက်ပံ့မှုများအားဇီရိုပျောက်ကြားတပ်ဖွဲ့ကတာဝန်ယူသွားမည်ဖြစ်ကြောင်းသိရပါတယ်ကျွန်တော်တို့စီစီလုံးလုံးနဲ့ COC အောက်ကနေသွားဖို့အတွက်ကျွန်တော်တို့ပြန်ကျဲနေတဲ့အဖွဲ့တွေကိုစုစည်းတဲ့ပထမခြေလှမ်းပေါ်တော့ဒေါ်လာကြီးအရှိန်ကောင်းဖို့အတွက်ဆက်ကြိုးစားသွားပါလိမ့်မယ်လို့ပြောချင်ပါတယ်ဟု၎င်းကဆက်လက်ပြောကြားပါတယ်ဇီရိုပျောက်ကြားတပ်ဖွဲ့ဟာအန်ယူဂျီကံကွေးဝင်ကြီးဌာနမှတာဝန်ရှိသူများနဲ့ပြီးခဲ့တဲ့လပိုင်းအတွင်းကမြေပြင်မှာတွေ့ဆုံခဲ့ရာသက်မဲ့ကာလတစ်ခုရောက်ပါကလက်နက်တပ်ဆင်ပေးမည်ဟုအန်ယူဂျီထံကကတိစကားနဲ့ပုံသဘောတူညီချက်တချို့ရရှိခဲ့ကြောင်းစုံစမ်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ငပလီကန်းချီအနီးစစ်ကောင်စီတပ်နဲ့အေအေတို့တိုက်ပွဲပြင်းထန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ချက်ခိုင်ပြည်နယ်ကနမဲကျောင်းငပလီကန်းချီအနီးမှာရှိတဲ့တန်တွဲခရိုင်ငပလီမြို့ကော့ရွာအနီးမှာဇွန်လ2ရက်နေ့ကစလို့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲပြင်းထန်နေပြီးဇွန်လ4ရက်ဒီနေ့မနက်ပိုင်းမှာလဲစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့ပုံကျဲတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါရယ်။လက်ရှိမှာတော့ငပလီကန်းချီနဲ့တဆက်တည်းဖြစ်တဲ့ကော့ဇဘက်ကြီးမစင်ကုန်းတန်းစတဲ့ကျေးရွာတွေမှာဒေသခံ200ကျော်တန်တွဲမြို့ပေါ်ကိုထွက်ပြေးခဲ့ပြီးကျန်တဲ့ဒေသခံတွေကတော့တိုက်ပွဲတွင်ပိတ်မိနေတယ်လို့ဒေသခံတဦးကပြောပါရယ်။ဒီနေ့မနက်ကလည်းဂျက်လီရင်နဲ့ဘုံလာကျဲတာရှိတယ်တိုက်ပွဲကဇွန်လ2ရက်နေ့ကစဖြစ်တာမနေ့ကလည်းတရက်လုံးဂျက်လီရင်နဲ့ဘုံလာကျဲတယ်အခုငပလီနဲ့ကော့ရွာကရွာသား200လောက်တန်တွဲမြို့ကိုထွက်ပြေးလာတာရှိတယ်နောက်ထပ်ပိတ်မိနေတဲ့သူတွေလည်းအများကြီးပဲသူတို့ကိုတော့ဖုန်းကြီးတွေကသွားပြီးကဲထုတ်ပေးဖို့လုပ်နေတယ်ဟုဆိုပါတယ်ကော့ရွာအနီးကတောင်တန်းပေါ်မှာအထိုင်ချထားတဲ့စစ်ကောင်စီအမြောက်တပ်ကိုရခိုင်တပ်တော်အေအေကဝင်ရောက်တိုက်ခတ်ရာကနေတိုက်ပွဲပြင်းထန်ခဲ့တာလို့ဆိုပါတယ်စစ်ကောင်စီတပ်ကတော့လေချောင်းရေချောင်းကုန်းချောင်းစတဲ့ဗက်ပေါင်းစုံကနေအပြင်းထန်ကုခံနေတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ရဲ့လေချောင်းနဲ့ကုန်းချောင်းကနေပြစ်ခတ်မှုတွေကြောင့်အရဲသားတချို့ဒဏ်ရာရကြတယ်လို့ငပလီကန်းချီက Jasmine Ngapli Resort Hotel မှာလေအဆောက်အုံထိခိုက်ပျက်စီးသွားတာရှိတယ်လို့ဒေသခံတွေကပြောပါရယ်ဒီအခြေအနေတွေနဲ့ပတ်သက်လို့ရခိုင်တပ်တော်အေအေပြောခွင့်ရသူဥခိုင်ဒုခနဲ့စစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလာသိန်းကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေကြတာမရှိပါဘူး။တန်တွဲမြို့နယ်မှာပြီးခဲ့တဲ့အေဘီလ22ရက်နေ့ကစလို့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲပြင်းထန်နေတာဖြစ်ပြီးစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ပြီးခဲ့တဲ့မေလအတွင်းမှာအရက်သား23ဦးသေဆုံးပြီး9ဦးထပ်မံဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တရင်ကြောင်းကတော့စင်ကာပူမှာတရုတ်နဲ့အမေရိကန်ကိုထိတ်တိုက်တွေ့တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။တရုတ်ကာကွယ်ဝင်ကြီးဒုံချန်ကစင်ကာပူတွင်ဇွန်လ2ရက်နေ့ကကျင်းပတဲ့အာရှလုံခြုံရေးညီလာခံရှန်ဂရီလာဆွေးနွေးပွဲမှာထိုင်ဝမ်သည်လွတ်လပ်ရေးရရှိရန်ရည်မှန်း၍တဖြည်းဖြည်းလှုံ့ဆော်နေပြီးထိုင်ဝမ်ကိုတရုတ်နိုင်ငံမှခွဲထုတ်သည့်မည်သူကိုမဆိုကိုယ်တိုင်ပျက်စီးခြင်းဖြင့်သာအဆုံးသတ်လိမ့်မည်ဟုပြောကြားခဲ့ပါသည်။ထိုင်ဝမ်သမ္မတသည်စတင်တာဝန်ယူပြီးနောက်ရဲအနေငယ်အလို့မှာတရုတ်နိုင်ငံသည်ထိုင်ဝမ်ကိုဝန်းရံ၍ကြီးမားသောစီရင်လေ့ကျင့်မှုကိုပြုလုပ်ခဲ့ပါသည်။ထိုင်ဝမ်ရဲ့လွတ်လပ်ရေးကိုဟန်တောင်းဖို့ပြက်ပြက်သားသားအရေးယူသွားမှာပါ။ဒီလိုကြံစီမှုတွေဘယ်တော့မှအောင်မြင်မှာမဟုတ်ဘူးဟုဒုံချန်ကပြောကြားပြီးထိုင်ဝမ်တို့လက်နက်များရောင်းချပြီးတရားမဝင်တရားဝင်အဆက်အသွယ်ရှိနေသည့်နိုင်ငံသားတိုင်းပြည်များဝင်ရောက်ဆွဲဖက်နေမှုများကိုလည်း၎င်းကရှုံချခဲ့ပါသည်။၎င်းသည်ထိုင်ဝမ်နှင့်နီးကပ်ပြီးတရားဝင်မဟုတ်သည့်ဆက်ဆံရေးကိုထိန်းသိမ်းထားသည့်အမေရိကန်ကိုရှင်းရှင်းလင်းလင်းရည်ညွှန်းလိုက်ခြင်းဖြစ်ပါသည်။အမေရိကန်ကာကွယ်ရေးဝန်ကြီးအော့စတင်ဟာမေလ31ရက်နေ့ကဒုံချန်နှင့်တွေ့ဆုံခဲ့ပြီးထိုင်ဝမ်၏အသွင်ကူးပြောင်းရေးကိုအကြောင်းပြချက်အဖြစ်မသုံးရန်အကြောင်းပြချက်ဖြစ်မသုံးရန်တရုတ်ကိုတိုက်တွန်းခဲ့ပါသည်။ထိုင်ဝမ်သမ္မတသစ်လိုင်ကလက်ရှိအနေအထားကိုထိန်းသိမ်းထားမည်ဟုပြောဆိုထားပါသည်။စင်ကာပူတွင်ဒုံချန်၏ပြောကြားချက်ကိုထိုင်ဝမ်ကကန့်ကွက်ခဲ့ပြီးရန်စပြီးအထိပ္ပယ်မရှိသေးလို့ရဟုတုံ့ပြန်ပြောဆိုခဲ့ပါသည်။
လူမှုအမြင်ကိုလစ်လျူရှုတဲ့အတင်းကျပ်လုပ်ရအလုံးဟာဒီမိုကရေစီနဲ့လူခွင့်ရေးကိုဆန့်ကျင်ပြီးစစ်ပွဲဖြစ်အောင်ဆက်ဆက်ပြီးတဲ့လုပ်ရတွေကဆန့်ကျင်ဘက်ရလက်ကိုဖြစ်စေပါတယ်ဟုထိုင်ဝမ်ပြည်မာကြီးကော်မတီကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂျေတန်ဦးစီမူဟောင်းဒုံချန်ဟာယမန်နဲ့နောက်ပိုင်းမှာကာကွယ်ဝင်ကြီးဖြစ်ခန့်အပ်ခဲ့ရပြီးပထမဆုံးအကြိမ်ညီလာခံသို့တက်ရောက်ခဲ့ပါတယ်။အာရှလုံခြုံရေးညီလာခံသည်ဒေသရင်းလုံခြုံရေးတင်းမာမှုများမြင့်တက်နေချိန်မှာယခုကဲ့သို့တွဲဆုံမှုများပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။အိန္ဒိယနိုင်ငံများက၎င်းတို့တောင်းဆိုနေသည့်ရေပိုင်နှင့်နေပြည်တော်အတွင်းတရုတ်နိုင်ငံပေါ်၎င်းတို့ရဲ့အချုပ်ချာအာဏာကိုအခိုင်အမာအသုံးချပြီးအမေရိကန်နဲ့လုံခြုံရေးခိုင်မာသည့်ဆက်ဆံရေးရှိသည့်ဒေတာများမှာစီရေးအရာတာလုံမှုကိုထူထောင်ရန်ကြိုးပမ်းနေကြပါတယ်။သို့တော့ဒုံချန်သည်၎င်း၏မိန့်ခေါ်မှာတရုတ်နိုင်ငံ၏ခြားနားသောအမြင်ကိုဖော်ပြခဲ့ပြီး၎င်းကိုစီရေးအရာမျက်ကွယ်ပြုခြင်းမပြုနိုင်သည့်အင်အားဟုခေါ်သည့်အနေအထားမှာဘေသောအခါမှာအင်အားကိုအသုံးမပြုသည့်အဖြစ်ပုံဖော်ကအမေရိကန်ကိုရည်ရွယ်လျက်ကျွန်တော်တို့ဒေတာတွေပထဝီဝင်နိုင်ငံရေးပြည်ပခါများဒါမှမဟုတ်စစ်ပွဲတစ်ခုခုကိုလက်နက်ကင်စစ်ပွဲဖြစ်စေစီးရေးတိုက်ပွဲဖြစ်စေဘယ်သူကမှယူဆောင်လာခွင့်ပြုမှာမဟုတ်ဘူးဟုပြောဆိုခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မေလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုရှင်းလင်းနိုင်ခဲ့ကြောင်းစီရီယာဟာခါထုတ်ပြန်တဲ့တရင်ကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်ဟာခါမြို့ရှိစစ်ကောင်စီတပ်စခန်းများအားတိုက်ခိုက်ခဲ့ရမှာမေလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုရှင်းလင်းနိုင်ခဲ့ကြောင်းချင်းလန်ကာကွယ်တပ်ဖွဲ့ဟာခါစီရီယာဟာခါမှဇွန်လ3ရက်ကတရင်ထုတ်ပြန်ပါတယ်။ဟာခါမြို့6လမ်းစုံစစ်ကောင်စီကင်းစကန်ကျော်ဘုံရက်ွက်ရှိစစ်ကောင်စီကိစ္စကံလွတ်လပ်ရေးကြောက်တိုင်မှာတက်ဆွဲထားတဲ့စစ်ကောင်စီတက်စကံများကိုမေလ18ရက်20ရက်နေ့30ရက်နေ့တို့မှာဒရုန်းဖြင့်ပုံတိချခြင်းစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းများပြုလုပ်ခဲ့ကြောင်းစီရီယဟာခါတာဝန်ရှိသူကပြောပါရယ်မေလ20ရက်နေ့ကကျော်ဘုံရက်ွက်စစ်ကောင်စီကိတ်ကိုစနိုက်ပါဖြင့်ပစ်လိုက်တာမှာစစ်ကောင်စီတပ်သား2ယောက်သေတာတွေ့လိုက်တဲ့မေလ30ရက်နေ့မှာတော့6လမ်းစုံကိစ္စကံကိုဒရုန်းနဲ့ပုံကျိတာပါစကားစဘက်က2ယောက်ဒဏ်ရာရတယ်လို့ကြားတယ်ဟုဆိုပါရယ်ဇွန်လ10ရက်နေ့ကလည်းဟာခါမြို့လွတ်လပ်ရေးကြောက်တိုင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များ6လမ်းစုံနဲ့ကျော်ဘုံရက်ွက်ရှိစစ်ကောင်စီကိစ္စကန်တို့ကိုဒရုန်းဖြင့်ပုံသီးနှလုံးစီချကာတိုက်ခိုက်ခဲ့ပြီးထိခိုက်မှုကိုမသိရသေးကြောင်း၎င်းတာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်သည်ဟာခါမြို့တွင်နဲ့မြို့ပြင်ရှိတောင်ကုန်းများနဲ့လမ်းစုံများအပါအဝင်နေရာ18ခုခန့်မှာဘန်ကာများအခိုင်အမာတည်ဆောက်ကာကင်းဆောင်လေးရှိကြောင်းစီရီယဟာခါတပ်ဖွဲ့ထံမှသိရပါရယ်ယခုတိုက်ခိုက်မှုကိုရန်စစ်စင်ရေးဟုအမည်ပေးထားပြီးတွန်းဆန်နှင့်ကြီးခါမျိုးတိန်တိုက်ပွဲမှာအောင်မြင်မှုနဲ့အတူပြန်လာကြတဲ့ရဲဘော်များကိုဂုံပြူကြိုးဆိုသည့်အနေဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါသည်။ဟာခါမျိုးမှာရှိတဲ့6လမ်းစုံမှာဆိုရင်စကားစားတွေအချိန်ပြည့်ရှိတဲ့တိတိကျကျကင်းစခန်းချထားတာအဲ့ဒါတွေကိုခိုးပြီးတော့ကင်းတွေစောက်ထားတာဟုချင်းလန်းကာကွယ်တပ်ဖွဲ့ဟာခါတပ်ဖွဲ့တာဝန်ရှိသူကပြောပါသည်။တွန်းဆန်နဲ့ကြီးခါမျိုးတိန်တိုက်ပွဲအတွင်းမှာချင်းလန်းကာကွယ်တပ်ဖွဲ့ဟာခါမှာရဲဘော်စလိုင်းပန်တို့ထက်နဲ့စလိုင်းဘန်ဒုံပန်တို့ကြာဆုံးခဲ့ပြီး၎င်းတို့အတွက်လေးစားရပါကြောင်းလည်းဖော်ပြထားကြောင်းသိရှိရပါသည်